မင်္ဂလာပါအခုကတော့ဝင်းဖောင်းဆိုင်ရတဲ့နေရာရှိပါပြန်ဖြစ်ပါတယ်ဒီဝင်းဖောင်းကဘယ်နေရာတွေမှာအသုံးရတာလဲဆိုတော့ကျွန်တော်ဒီမြန်မာဖောင်းမှာကျွန်တော်ဒီစာလုံးအလှလေးတွေအသုံးပြုတဲ့အခါရင်နောက်ထပ်က Adobe Software တွေဖြစ်တဲ့ Page Maker တို့ Photoshop တို့မှာဆိုရင်ကျွန်တော်ဒီမြန်မာစာရိုက်တဲ့အခါမှာကျွန်တော်ဒီဝင်းဖောင်းကိုအသုံးပြုပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီသင်ခန်းစာမှာကတော့ Microsoft Office Word မှာကျွန်တော်ဝင်းဖောင်းကိုစာရိုက်ပြီးတော့ရှင်းပြပြမှာဖြစ်ပါတယ်အဲဘာလို့လဲဆိုတော့ကျွန်တော်ဒီကွန်ပျူတာအခုမှစသုံးတဲ့သူတွေအနေနဲ့ကျတော့ကျွန်တော်ဒီ Microsoft Office Word မှာကျွန်တော်ဒီစာရိုက်ရတာလွယ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ Font Box မှာကျွန်တော်ဒီ Font ပြောင်းနေပြောင်းပြီးတော့ကျွန်တော်စာရိုက်လို့ရတယ်ပေါ့နော်ဒီ face မိကတော့ photoshop တို့မှာကျွန်တော်ကျွန်တော်ဒီစာအရင်ဆုံးစာရွက်ယူရတယ်ပေါ့နော်စာရွက်ယူပြီးမှကျွန်တော် desktop ယူတယ် UV font ကျွန်တော်ဒီ font ပြောင်းနေပေါ့နော်နည်းနည်းလေးကျွန်တော်ဒီ microsoft office word ထဲစာရင်းနည်းနည်းလေးကျွန်တော်ရှုပ်တာပေါ့နော်အဲ့တော့စာရွက်တဲ့နေရာတော့ word ပဲဖြစ်ဖြစ် page မိကပဲဖြစ်ဖြစ် photo ပဲ photoshop ပဲဖြစ်ဖြစ်အားလုံးကအတူတူပဲနော်ဟုတ်ပြီအဲ့တော့အရင်ဆုံးစာရိုက်မယ်ဆိုရင်ကျွန်တော်ဒီ font box ပေါ့နော် font box မှာကျွန်တော်ဒီ win font ပေါ့နော် win font ကိုကျွန်တော်ပြောင်းပေးရပါမယ် win font ဆိုတာကကျွန်တော်ဒီ win နဲ့စတဲ့ font လေးကိုပြောတာပေါ့နော်အဲ့ထဲမှာကျွန်တော်ဒီဥမာအနေနဲ့ဆိုရင် win in war တော့ win in lee တော့ win တောင်ကြီးတော့ဒီလိုကျွန်တော်ဒီ font နဲ့အမျိုးမျိုးရှိတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမြန်မာစာလုံးကျွန်တော်ဒီပုံမှန်စာလုံးလေးပေါ့နော်ပုံမှန်စာလုံးအဝိုင်းလေးကကျတော့ကျွန်တော်ဒီ win in war ပေါ့နော် win in war ကျွန်တော်အသုံးများတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ win in war ပေါ့နော် win in wa win in war လို့ရေးလိုက်မယ်ပြီးသားအန်နာခောက်လိုက်မယ်အဲပြီးသားရင်ကျွန်တော်ဒီ font size မှာကျွန်တော်ဒီသင်ခန်းစာဖြစ်တဲ့အတွက်ကျွန်တော်ဒီ font size ကြီးကြီးလေးပေါ့နော်24လောက်ထားလိုက်မယ်အဲဒီ font နဲ့ font size ယူပြီးသွားပြီဆိုရင်တော့ကျွန်တော်စာတန်းရိုက်လို့ရတယ်အဲဒါမဲ့ကျွန်တော်ဒီ win font နဲ့စာရိုက်မယ်ဆိုရင်တခုတစ်ထားမှာပါလဲဆိုတော့ကိုယ့်ရဲ့ဆက်ကကြီးမားမယ်ဖြစ်ကြီးမားခြင်းပဲဖြစ်ဖြစ်အသုံးပြုရတယ်ဆိုရင်ဒါတွေကိုကျွန်တော် off ထားပေးရပါမယ် off တယ်ဆိုတာကကျွန်တော်ဒီပုံမှန်အင်္ဂလိပ် font ပြောတာပေါ့နော်အဲ့တော့ဒီမှာဆိုရင်ဒါကကီမန်ပေါ့နော်ကီမန်ဆိုတော့ကျွန်တော်ဒီပုံမှန်ကျွန်တော်ဒီအင်္ဂလိပ် font ပေါ့နော်အင်္ဂလိပ် font ကိုကျွန်တော်ပြောင်းထားမယ်ကိုယ့်ဆက်ကကီမန်ချစ်အသုံးပြုရဲဆိုရင်လည်းကီမန်ချစ်ကိုကျွန်တော် off ထားပေးရမယ်ပေါ့နော် off ထားတယ်ဆိုတော့ကပုံမှန်အင်္ဂလိပ် font ကိုပြောတာပေါ့နော်အဲ့လို off မထားဘဲနဲ့ကျွန်တော်ဒီနေ့ကီမန်တို့ကီမန်ချစ်တို့မှာကကျွန်တော်ဒီမြန်မာစာကြီးပြောင်းထားတယ်ဆိုရင်ဒီ font box မှာကဝင်းဝါးရွေးထားတယ်ကီမန်ကီမန်ချစ်ကမြန်မာစာပြောင်းနေတယ်ဆိုရင်ဒီစာရိုက်တဲ့အခါမှာကျွန်တော်ဒီ font เนี่ยမှန်မှာမဟုတ်ပေါ့နော်ဒီ page maker တို့ဘာတို့မှာဆိုရင်လည်းကျွန်တော်ဒီစာရိုက်တဲ့အခါမှာကျွန်တော်ဒီစာလုံးเนี่ยအတုံးနေဖြစ်နေတာပေါ့နော်အဲ့လိုအတုံးနေဖြစ်နေဆိုရင်ကျွန်တော်ဒီကီမန်နဲ့ကီမန်ချစ်ကို off ပေါ့နော်အဲ့လိုမှကျွန်တော်ဒီ font စာလုံးเนี่ยမမှန်သေးဘူးဆိုရင် keyboard က control ရဲ့ shift ရဲ့ပေါ့နော်ဒါလေးကိုကျွန်တော်နှိပ်ပြလိုက်ပေါ့ဟုတ်ပြီတော့ကျွန်တော်ဒီမှာတော့ win font ပြောင်းပြီးသွားပြီပြောင်းပြီးသွားပြီဆိုတော့ကျွန်တော်စာစာရိုက်မယ်နော်စာစာရိုက်မယ်ဆိုရင်ကျွန်တော်ဒီသူ့ရဲ့ကျွန်တော်ဒီ font လက်ကွက်ပေါ့နော်ဒါလေးကတော့သူ့ရဲ့ font လက်ကွက်လေးပေါ့နော်အဲ့သူ့ရဲ့ font လက်ကွက်ကကျွန်တော်ဒီပြည်တော်စု font နဲ့နည်းနည်းလေးတော့ကွာတယ်ပေါ့နော်ဟုတ်ပြီတော့ကျွန်တော်စာရိုက်မယ်စာရိုက်ဖို့အတွက်ကျွန်တော်ဒီမှာမြန်မာစာပေါ့နော်မြန်မာစာလို့ရိုက်လိုက်မယ်အဲရိုက်ပြီးသွားရင်ကျွန်တော်ဒီအန်နာခောက်လိုက်မယ်အဲအန်နာခောက်လိုက်တော့ကျွန်တော်ဒီ Microsoft Office Word မှာကကျွန်တော်ဒီရှေ့ဆုံးစာလုံးကကျွန်တော်ဒီအင်္ဂလိပ်လို့ဆိုရင်ကျွန်တော်ဒီ capital letter နဲ့ small letter ပြောင်းသွားတယ်ပေါ့နော်ပြောင်းသွားဆိုတော့ရိုက်ရင်းကနေရိုက်ရင်းကိုကျွန်တော်ဒီ shift နှိပ်ပြီးတော့အဲကျွန်တော်ရတဲ့ကျွန်တော်ဒီစာလုံးပေါ့နော်စာလုံးပြောင်းသွားတယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်ပြင်မယ်ပေါ့နော်ပြင်မယ်ဆိုရင် file တစ်ချက်နှိပ်နှိပ်ပြီး option တစ်ချက်နှိပ်ပြီးရင် proving တစ်ချက်နှိပ်ပြီးရင် auto correct option ပေါ့နော်ဒါလေးကိုတစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်ဒီမှာ capital line ဆိုတဲ့ဟာတွေပေါ့နော်ဒါလေးကိုကျွန်တော်ဒီအမှန်ချက်တွေပေါ့နော်အမှန်ချက်တွေဖြုတ်မယ်ပြီးရင် okay တစ်ချက်နှိပ်ပြီးရင် okay တစ်ချက်နှိပ်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒီစာလုံးပေါ့နော်မြန်မာစာဆိုရင်ကျွန်တော်ပြန်ရိုက်မယ်မြန်မာစာအဲမြန်မာစာအဲ့ပြီးအနာခောက်လိုက်ထားဆိုရင်ကျွန်တော်ဒီရှေ့ဆုံးစာလုံးကပြောင်းမသွားတော့ဘူးနော်အဲစာဒီလားပေါ့အဲဒါကဝင်းဖောင်းနဲ့စာရေးတဲ့နေပေါ့နော်အဲ့တော့ဒီပုံမှန်စာလုံးလေးကိုကျွန်တော်ဒီစာရေးတဲ့အခါမှာကျွန်တော်ဒီဝင်းဖောင်းနဲ့ပြည်တော်စုဖောင်းကဘာကွာလဲဆိုတော့ပြည်တော်စုဖောင်းကကျတော့ကျွန်တော်ဒီနှုတ်ကဆိုသွားတဲ့အတိုင်းရေးတာပေါ့နော်နှုတ်ကဆိုသွားတဲ့အတိုင်းရေးတယ်ဆိုတာကဥပမာကျွန်တော်ဒီမြန်မာစာပေါ့နော်ဒီမြန်မာစာဆိုရင်ကျွန်တော်ဒီပြည်တော်စုဖောင်းနဲ့ဆိုရင်မရရင်နာတန်မြန်မိုက်ချာမစလုံးချစာပေါ့နော်ဒီအရင်ဆုံးသူကဘာရေးတာဆိုတော့နှုတ်ကဆိုတဲ့အတိုင်းဆိုမကိုအရင်ရေးတယ်မရေးပြီးမှမရရင်နာတန်မြန်ပေါ့နော်ဒီဝင်းဖောင်းကအလိုမဟုတ်ဘူးသူအရင်ဆုံးလာတဲ့စာလုံးအရင်ရေးရတယ်ဒီမှာအရင်ဆုံးလာတာကဘာလဲဆိုတော့ရရင်အရင်လာတာရရင်ပြီးမှမရရင်မနာတန်မြန်မရေးချာမစလုံးချာစာဒါကတော့အတူတူပဲပေါ့နော်အဒီပြည်တော်စုဖောင်းနဲ့ဝင်းဖောင်းမတူတာကကျွန်တော်ဒီနှုတ်ကဆိုတာရဲ့ဒီစာလုံးအရင်လာတာရဲ့ပေါ့နော်ဒီစာလုံးအရင်လာတဲ့နေရာမှာလဲကျွန်တော်ဒီရရင်ပေါ့နော်ရရင်ကတော့အသုံးများပါတယ်တခြားကျွန်တော်ဒီစာပေါ့နော်စာလုံးချာစာတို့ဘာလို့ကြတော့ဒီပြည်တော်စုဖောင်းဆိုလဲစာလုံးချာစာပဲဒီဝင်းဖောင်းပေါ့နော်ဝင်းဖောင်းဆိုလဲစာလုံးချာစာပဲသူကစနှုတ်ကပဲဆိုဆိုကျွန်တော်အရှိဆုံးကလာတာဒီအရှိဆုံးကအဲလာတဲ့စလုံးဝင်တွေ့တဲ့အဒီပြည်တော်စုဖောင်းလည်းအတူတူပဲဝင်းဖောင်းလည်းအတူတူပဲပေါ့နော်အဲဒီရရင်နဲ့ဆိုရင်တော့ကျွန်တော်ဒီပြည်တော်စုဖောင်းဆိုရင်မရရင်နာတက်မြန်ပေါ့နော်ဒီဝင်းဖောင်းကြတော့ရရင်မနာတက်မြန်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဒီပြည်တော်စုဖောင်းအတိုင်းသွားရေးလိုက်ကျွန်တော်ဖောင်းကမမှန်တော့ဘူးနော်ဒီမှာတစ်ချက်ရေးကြည့်မယ်မရရင်နာတက်မြန်အဲဒီတိုင်းဖြစ်သွားတာပေါ့နော်ဒါကပြည်တော်စုဖောင်းပုံစံအတိုင်းကျွန်တော်ဝင်းဖောင်းအလိုရိုက်လိုက်တဲ့အတွက်စလုံးကဖောင်းဆိုင်မမှန်တော့ဘူးနော်အဲ့တော့သူရေးရမယ့်ပုံစံကအရင်ဆုံးလာတာကိုအရင်ရေးရတယ်ပေါ့နော်ဒီမှာဆိုရင်ရရင်အရင်လာတယ်ဒီမှာဆိုစားပြီးပြီလာဆိုရရင်အရင်လာတယ်ဗျရရင်လာတယ်ပြီးမှပါစားပြီးရင်လုံးချင်းစံကပ်ပြီးဝစ်စနာလုံးမပေါ့
ဒါကြောင့်ဒီဝင်းဖောင်းနဲ့ရှိတာပေါ့အဲ့လိုမဟုတ်ဘဲねပြီးတောင်ဖောင်းနဲ့ပုံစံဒီပြီးဆိုတာရေးသွားရှိနေဆိုရင်ပါစာရေးပါစာရေးရင်တုံးချစ်တင်စံခတ်ပြီးအဲ့ဒီတိုင်းဖြစ်သွားမှာပေါ့နော်ဒါကတော့ပုံမှန်စလုံးနေမှာပြီးအောင်ဖောင်းနဲ့ဝင်းဖောင်းကွာခြားချက်ပေါ့နော်အဲနောက်ထပ်တစ်ခုကကြောင်ဒီနှလုံးစင်ပေါ့နော်နှလုံးစင်ကကြတော့ကြောင်ဒီပြီးအောင်စုဖောင်းမှာဆိုရင်ကြောင်ဒီ 6F ပေါ့နော် 6F ခံပြီးတော့နောက်ထပ်စလုံးတစ်လုံးရိုင်းလိုက်တာနဲ့သူကနှလုံးစင်ဖြစ်သွားတယ်အဲဒီဝင်းဖောင်းမှာကြတော့ကြောင်ဒီဒီအောက်ကကီးတွေပေါ့နော်ဒီအောက်ကကီးတွေကိုကြောင်ဒီအော်တာကီးလေးကိုဖြည့်ပြီးတော့ဒီနံပါတ်လေးတွေကိုရိုက်ပေးရတာပေါ့နော်ဥပမာအနေနဲ့ကြောင်ဒီခါခွေးပေါ့နော်ခါခွေးဆိုရင်ကြောင်ကီးဘုတ်ကအော်တာကိုဖြည့်ထားတယ်ဖြည့်ထားပြီးမှကြောင်ဒီ3169လို့ရိုက်လိုက်တာနဲ့ဒီခါခွေးလေးကကြောင်ဒီနှလုံးစင်သွားတာပေါ့အဘိအရတော့ဒီမှာနမူနာကြောင်ရေးကြည့်မယ်နော်အဲ့တော့ဒီမှာကြောင်ပစ္စည်းပေါ့နော်ပစ္စည်းလို့ရေးမယ်ပါးဆောင်ရေးရဲ့ရေးပြီးတော့ရင်စာလုံးရေးရေးပြီးတော့ရင်အဲကြောင်ဒီစာလုံးနေထဲမှာစာလုံးဆိုတာကြောင်ရှာကြည့်ရပါမယ်နော်အဲဒီမှာဆိုရင်စာလုံးဒီစာလုံးကကြောင်ဒီအော်တာကီက3146ပေါ့နော်ဟုတ်ပြီအဲ့တော့ကြောင်ဒီအော်တာကီအရင်ဆုံးကြောင်ဒီအော်တာပေါ့နော်အော်တာကီကိုဖြည့်ထားမယ်ဖြည့်ထားပြီးရင်3146ရိုက်ပြီဒီ3246ရိုက်ပြီးသားပြီဆိုရင်ကျွန်တော်ဒီ order key ဖြည့်ထားတာကိုကျွန်တော်လွှတ်လိုက်ဒါဆိုနှလုံးစင်သွားပြီးရင်ကျွန်တော်ညတ်သက်စီပေါ့ဟောပြီနော်ဒါကကျွန်တော်ဒီနှလုံးစင်နဲ့နေပေါ့နော်အဲဒီနေရာမှာတစ်ခုရှိတာကဘာလဲဆိုတော့ကျွန်တော်ဒီ order key ကိုနှိပ်ထားပြီးတော့ကျွန်တော်ဒီ number တွေရိုက်တဲ့အခါမှာကျွန်တော်ဒီအပေါ်က number တွေနဲ့ဆိုရင်ကျွန်တော်ဒီစလုံးကဒီနှလုံးမစင်ပါဘူးကျွန်တော်ဒီ keyboard ကျွန်တော်ဒီ external keyboard ပေါ့နော် external keyboard ရဲ့ကျွန်တော်ဒီညာဘက်ကကျွန်တော်ဒီ number key တွေပေါ့နော် number key တွေနဲ့ရိုက်မှသာကျွန်တော်ဒါလေးပြန်နှလုံးစင်တာပေါ့နော်ဒီ laptop keyboard နဲ့ရိုက်မယ်ဆိုရင်ကျွန်တော်ဒီ laptop keyboard မှာကကျွန်တော်ဒီညာဘက်ကကျွန်တော်ဒီ number key တွေပေါ့နော် number key တွေမပါတဲ့အတွက်ကျွန်တော်ဒီနှလုံးစင်ရိုက်လို့မရဘူးပေါ့နော်အလို့ဆိုရင်တော့ကျွန်တော်ဒီ external keyboard ကိုအသုံးပြုပြီးတော့ order key ကိုဖြည့်ပေါ့နော်ဖြည့်ပြီးသားမှကျွန်တော်ဒီညာဘက်ကကျွန်တော်ဒီ number key ရောနော် number တွေအရရိုက်တိရိုက်ပြရတာပေါ့အဲဒါကတော့ဝင်းဖောင်းမှာနှလုံးစင်တွေကိုကျွန်တော် order key ဖြည့်ပြီးတော့ရိုက်တဲ့နေပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနောက်ထပ်စလုံးတစ်လုံးပေါ့နော်နောက်ထပ်စလုံးတစ်လုံးရိုက်ကြည့်မယ်အဲတော့ဒီမှာကကျွန်တော်စက်ကိုပေါ့နော်စာလုံးရေးမယ်ကာကြီးရေးမယ်ရေးပြီးသားရင်ကျွန်တော်ဒီ number key ပေါ့နော် number key ရဲ့မှာမှာကာကြီးရှာကြည့်ရမယ်နော်အဲဒီမှာကာကြီးပေါ့နော်ကာကြီးက3250ပေါ့နော်ဟုတ်ပြီအဲ့တော့ order ကိုဖြည့်ထားမယ်ပြီးရင်3250ပြီးရင် order ကိုလွှတ်လိုက်မယ်နော်သူက under နေဆရာမလုပ်နော်အဲဒါဆိုနှလုံးစင်သွားပြီးသွားရင်နှစ်ချောင်းမြင်ရှိလိုက်ပေါ့ဟုတ်ပြီနော်ဒါကကြောင့်ဒီ order key ကိုအသုံးပြုပြီးတော့နှလုံးစင်နဲ့နေပေါ့နော်အဲ့ဒီ number တွေကကြောင့်ဒီအလွတ်ကျက်မှာလားဆိုတော့ကြောင့်ဒီအလွတ်ကျက်နိုင်တယ်ဆိုရင်တော့ကျက်ပေါ့နော်အဲ့လိုအလွတ်မကျက်နိုင်ဘူးဆိုရင်လည်းကြောင့်ဒီနှလုံးစင်ရိုက်တဲ့အခါတိုင်းမှာကြောင့်ဒီ number key လေးတွေကြည့်ပြီးရိုက်လို့ရတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ်တနည်းကကြောင့်ဒီနှလုံးစင်ကို order key မနှိပ်ဖ ೇನೆ ကြောင့်ဒီရိုက်တဲ့နေပါနော်နောက်ထပ်တနည်းကကြောင့်ဒီ star ပေါ့နော် star ကိုတစ်ချက်နှိပ်ပါနှိပ်ပြီးတော့ကျွန်တော်ဒီမှာ CHARA character ပေါ့နော် character map လို့ရိုက်လိုက်ပါပြီးတော့ကျွန်တော်ဒီဘက်က open ဆိုတာတစ်ချက်နှိပ်ပါအဲ့ဒီမှာမှကျွန်တော်ဒီနေရာမှာတခြား font နေပါနော်တခြား font နေကြောင့်ဒီအဲ့ဒီမှာတခြားအဲ့ဒီလိုတခြား font နေပါနော်တခြား font နေဖြစ်နေရဆိုရင်ကျွန်တော်ဒီနေရာလေးမှာကျွန်တော်ဒီ win in wa ပေါ့နော် win in wa လို့ကျွန်တော်ရေးပေးလိုက်ပါ win winINNWA ပေါ့နော်ဒီတိုင်းအန္တာနေလိုက်ပေါ့နော်အဒီဝင်းဖောင်းအသုံးပြုလဲဆိုရင်ကျွန်တော်ပုံမှန်မြန်မာစလုံးပေါ့နော်မြန်မာစလုံးအဝိုင်းလေးတွေကကျွန်တော်ဒီဝင်းအင်းဝါဖြစ်တဲ့အတွက်ကျွန်တော်ဒီဝင်းအင်းဝါနဲ့ပဲနမူနာရေယူပြီးတော့ကျွန်တော်အရင်စာရိုက်တယ်စာရိုက်ပြီးမှကျွန်တော်ဒီဖောင်းဆိုင်အလှဆိုရင်လည်းဖောင်းဆိုင်အလှလေးတွေပြန်ပြီးတော့ပြောင်းတာပေါ့နော်ဟောပြီးတော့ကျွန်တော်ဒီမှာကစက်ကူပေါ့နော်စက်ကူကိုကျွန်တော်ဒီကာရီတာမက်ထဲမှာကျွန်တော်ရေးကြည့်မယ်နော်စက်ကူဆိုတော့ကျွန်တော်ဒီစာလုံးကတော့ပုံမှန်အတိုင်းပဲရေးလိုက်မယ်နော်ရေးပြီးတော့ကျွန်တော်ဒီမှာကာကြီးရှာကြည့်မယ်နော်အဲ့ဒီမှာကာကြီးပေါ့နော်ကာကြီးကိုအရင်ဆုံးရပြီဆိုတော့ကျွန်တော်ဆက်လက်ပေးမယ်အော် sorry ကျွန်တော်ဒီမှာကရှေ့မှာဒီစလုံးတစ်လုံးပေါ့နော်စလုံးတစ်လုံးရှိနေပေါ့နော်အဲ့တော့ကာကြီးကိုကလစ်တစ်ချက်နှိပ်မယ်ပြီးရင်ဆက်လက်ပေးမယ်ပြီးရင်နောက်ထပ်ကာကြီးတစ်လုံးပေါ့နော်နောက်ထပ်ကာကြီးတစ်လုံးကကျတော့ကျွန်တော်ဒီနေရာမှာကျွန်တော်ဒီနှလုံးဆင်းတဲ့ကာကြီးကကျွန်တော်ဒီကာကြီးလေးကနည်းနည်းလေးသေးတယ်ဗျာနော်အဲ့တော့ဒါလေးကတော့ကျွန်တော်ဒီထဲမှာလိုက်ပြီးတော့ရှာကြည့်ရမယ်နော်အဲ့ဒီမှာဆိုတာဝင်းဘူးတို့ကျွန်တော်ဒီတခြားစလုံးနေပေါ့နော်ဒါတွေကနှလုံးဆင့်ထားတဲ့ဟာတွေပေါ့နော်အဲ့တော့ကျွန်တော်ဒီမှာကာကြီးအသေးလေးတစ်လုံးရှာကြည့်မယ်နော်အဲ့ဒီမှာကာကြီးအသေးလေးပေါ့နော်ပြီးတော့ကျွန်တော်ဆက်လက်ပေးလိုက်မယ်ဒါဆိုကျွန်တော်ဒီမှာနှလုံးဆင့်သွားနှလုံးဆင့်သွားပြီဆိုတော့ကျွန်တော်ဒီက copy ဆိုတော့တစ်ချက်နှိပ်ပြီးတော့ကျွန်တော်ဒီဟာကိုပိတ်လဲရတယ်မပိတ်ဘူးဆိုတော့ကျွန်တော်ဒါလေးကို minimize နဲ့ပိတ်ပြီးတော့ကျွန်တော်ဒီမှာစာလုံးရေးမယ်ခုနကတော့ copy ယူထားတာဖြစ်တဲ့အတွက်အခုကကျွန်တော်ဒီ paste ချမှာပေါ့နော် paste ချမယ်ဆိုရင် control ရယ် v ရယ်နှိပ်လိုက်ဒါဆိုရင်ကြောင့်ဒီမှာကာကြီးနှလုံးဆင့်သွားပြီနော်အဲ့ဒါဒီကာကြီးနှလုံးကကြောင့်ဒီ font size လေးကသေးနေရပါဘောနော်အဲ့လိုသေးနေဆိုရင်ကြောင့်ဒါလေးကို select ပေးပြီးတော့ရင်ကြောင့်ဒီဟာလေးကို24ပြောင်းပေးလိုက် sorry ကြောင့်ဒီမှာကသေးနေနော်
အဲဒါဆိုရပြီးသားရဲ့နှချမယ်မနော်ဒါဆိုဆက်ကူဖြစ်သွားတယ်အဲ့တော့ဒီဝင်းဖောင်းမှာစလုံးစင်တာကကျွန်တော်ဒီ order key ကိုအသုံးပြုပြီးတော့ကျွန်တော်ဒီစလုံးစင်လည်းရတယ်အဲ့လိုမှမရေးချင်ဆိုရင်ကျွန်တော်ဒီ carrier mat ထဲကနေကျွန်တော်ဒီစလုံးနှလုံးပေါ့နော်စင်မဲ့နှလုံးစလုံးနှလုံးရှာပြီးတော့လည်းကျွန်တော်ရေးလို့ရတယ်ပေါ့နော်အဲ့ရေးပြီးတော့ကျွန်တော်ဖြတ်လိုက်ပေါ့နော်ဖြတ်ပြီးမှကျွန်တော်နောက်ထပ်စလုံးလေးတွေရေးပေါ့နော်ရေးပြီးမှကျွန်တော်ဒီ copy ယူပြီးတော့ကျွန်တော်ဒီနေရာမှာ paste ချလိုက်ပေါ့နော်တခြား thin guitar လေးဒီ copy ယူပြီး paste ချလို့လည်းရတယ်နော်အော်ဒါကြောင့်ဒါတော့ပိတ်လိုက်မယ်။အဲ့တော့ဒါကတော့ကျွန်တော်ဒီ wave form နဲ့စာရိုက်ပြီးသားပြီပေါ့နော်။စာရိုက်ပြီးသားပြီဆိုရင်ကျွန်တော်ဒီ font size ကျွန်တော်ဒီအလှလေးတွေပေါ့နော်။ font size အလှလေးတွေပြောင်းမယ်ဆိုရင်ကျွန်တော်ကိုပြောင်းမဲ့စာပေါ့နော်။ကိုပြောင်းမဲ့စာကိုကျွန်တော် select ပေးပါ။ပေးပြီးသားရင်ကျွန်တော်ဒီညားလေးပေါ့နော်။ညားလေးကိုတစ်ချက်နှိပ်။နှိပ်ပြီးသားရင်ကျွန်တော်ဒီအပေါ်မှာရှိတဲ့ဟာတွေကကျွန်တော်တော့ wave form မဟုတ်ပေါ့နော်။ wave form မဟုတ်ဆိုရင်တော့စလုံးကဒီရေးထားတာမြန်မာစာရေးမြန်မာစာမဟုတ်ဘဲနဲ့ကျွန်တော် font တွေကပြောင်းသွားတယ်နော်။အဲ့တော့ဒီမှာဆိုတစ်ခုနှိပ်ကြည့်လိုက်။အဲဒါဆိုရင်ကျွန်တော်ဒီမှာ anti 40 on house ဆိုတဲ့ကျွန်တော်ဒီ form ပေါ့နော် form ကကျွန်တော်ဒီမှာ sponsor ရမမှန်တော့ဘူးပေါ့နော်အဲ့တော့ win form ကကျွန်တော်ဒီအောက်နားလေးမှာရှိရနော်အဲ့တော့ဒီစလုံးမှန်သွားတယ်ဆိုရင်တော့သူက win form ပေါ့နော်ဒီစလုံးနေမှာနေဆိုရင်သူက win form မဟုတ်ဘူးပေါ့နော်အဓိကတော့ကျွန်တော်ဒီ win နဲ့စတဲ့ form တစ်ခုနဲ့အရင်ဆုံးစာရိုက်လိုက်တယ်စာရိုက်ပြီးမှကျွန်တော်ဒီ select ပေးပေါ့နော်ပေးပြီးမှကျွန်တော်ဒီ win နဲ့စတဲ့ form တစ်ခုကိုကျွန်တော်ထပ်ပြီးတော့ပြောင်းမယ်ဆိုရင်သူက form စလုံးလေးပေါ့နော် form စလုံးအမှန်အတိုင်းပဲကျွန်တော်ဒီ form ပြောင်းလို့ရတယ်ပေါ့နော်အဲ့ဒီမှာဆိုတစ်ခုချင်းစီပေါ့နော်တစ်ခုချင်းစီကြောင့်ကြိုက်တယ်လို့ပြောင်းအဲ့ဒါလေးတစ်ချက်နှိပ်ကြည့်လိုက်မယ်နော်အဲ့ဒါဆိုကြောင့်ဒီမှာ wave form ဆိုတော့ဒီ w နဲ့စတဲ့ဟာပေါ့နော် w 25 art house ပေါ့နော်တခြားဟာလေးလည်းကြောင့်ရွှေလေးရအောင်နော်တခြားဟာလေးလည်းကြောင့်ရှာချင်မယ်ဒါဒီ wave form နေရာတော့ကြောင့်အများကြီးရှိရနော်အဲ့ဒီထဲမှာကိုကြိုက်တိုင်းယူသုံးလို့ရတယ်နော်အဲ့ဒါလေးတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုရင်ကြောင့်ဒီမှာ wing color ဆိုပြီးဖြစ်သွားတယ် wing color ဆိုတော့ဒီမှာအဒီမြန်မာစာလေးရဲ့ကြောင့်စလုံးလေးကနည်းနည်းလေးလာသွားပြီပေါ့နော်ပြီးတော့ကြောင့်စားပြီးပြီလာဆိုတာလေး select ပေးမယ်အဲကြောင့်ဒီ wing font လေးကြောင့်ထပ်ပြောင်းကြည့်မယ်နော်ဒီ font size မှားသွားတယ်ဆိုရင်ကြောင့် wing font မဟုတ်နော်တခြား font ပေါ့အဲ့ပြီးရင်ကြောင့်ဒါလေးတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုရင် W50 R house ပေါ့နော်အဒီ wing font မှာကြောင့်ဒီ W နဲ့စတဲ့ font နေမှာဆိုလည်းကြောင့်ဒီစလုံးမှန်တာတွေတော့ရှိရပါတော့နော်အဲ့လိုစလုံးမှန်တာတွေဆိုတော့ယူပြီးတော့တုံးလို့ရတယ်နော်အဲ့ဒီလိုကျွန်တော်ဒီ select ပေးပြီးတော့ကျွန်တော်ဒီတစ်ခုချင်းမရှာချင်ဘောနော်အဲ့လိုမတစ်ခုချင်းမရှာချင်ဘူးဆိုရင်လည်းကျွန်တော်ဒီအပေါ်ကဒီ font box ဘောနော် font box မှာကျွန်တော်ဒီ win နဲ့စတဲ့ font တစ်ခုခုဘောနော်တခြား font တစ်ခုရေးလိုက်တာနဲ့ကျွန်တော်ဒီနေရာမှာ font အလှလေးပြောင်းသွားမှာဘောနော်ဒါကကြတော့ကျွန်တော်ဒီ Microsoft Office Word မှာကျွန်တော်သူကဒီ font တွေက win font နဲ့ simple အနေနဲ့သူကတခါတည်းပြထားတာဒီ Photoshop တို့ဘာတို့မှာကျတော့အဲ့လိုမဟုတ်ဘောနော်သူကအဲ့တော့ကျွန်တော်ဒီမှာနမူနာပြပေးမယ်နော်အဲ့တော့ Photoshop ကိုယူလိုက်မယ်အဲပြီးရင်ကျွန်တော် Desk ကိုယူမယ်ပြီးရင်အဲ့တော့ font size ပေါ့နော်ဒါကတော့ကျွန်တော်ဒီနမူနာအနေနဲ့ပြပေးတာနော်ဒါ Photoshop သင်ခန်းစာမဟုတ်ဘူးနော်အဲ့ဒါကျွန်တော်ဒီမှာအရာအမဲအောင်ပြောင်းလိုက်မယ်ပြီးအပြင်ကျွန်တော်ဒီမှာ font ပေါ့နော် font ပြောင်းမယ်အဲ့ဒါကျွန်တော်ဒီမှာ win INNWA win in word လို့ရေးလိုက်မယ်အပြင်ကျွန်တော်ဒီမှာစာရေးမယ်နော်ညင်မာစာပေါ့နော်အဲ့ပြီးရင်ကျွန်တော်ဒါလေးကို select ပေးလိုက်မယ် select ပေးပြီးရင်ကျွန်တော်ဒီ font ပေါ့နော် font ထဲမှာမှာအဲဒီမှာဆိုရင် w နဲ့စတဲ့ font နေလည်းရှိတယ်တခြားဒီအောက်မှာဆိုရင် win နဲ့စတဲ့ font နေပေါ့နော်ဒီ photoshop မှာကျွန်တော်ကဒီဘက်မှာ win နဲ့စတဲ့ font ရဲ့နာမည်လေးပေါ်တယ်ဒီဘက်မှာ simple လေးပေါ်တယ်ပေါ့နော်အကြောင်းဒီ microsoft office word မှာကျတော့ကျွန်တော်ဒီဘက်က simple ကြီးပဲပေါ်တယ်ဒီဘက်က win နဲ့စတဲ့ font နာမည်ကြီးပေါ့နော် font နာမည်ရောမပေါ်ဘူးပေါ့နော်အဲ့တော့ဒီမှာဆိုကျွန်တော်တစ်ခုချင်းစီယူလိုက်မယ်နော်ဒါဒီဘက်ကကျွန်တော်ဒီ mouse လေးထောက်သွားတာနဲ့ဒီအောက်ကစာလေးပြပြောင်းသွားမယ်နော်အဲဒီမှာဆိုဝင်းတောင်ကြီးပေါ့နော်ဝင်းတောင်ကြီးဆို font size လေးနည်းနည်းလှတယ်ပေါ့နော်အဲဒီ font size လေးယူလိုက်ပြီဆိုရင်ဒီညမှာလည်းပေါ်တယ်ဒီမှာလည်းပေါ်တယ်ပေါ့နော်အပြင်ကျွန်တော်တခြားလေးယူကြည့်မယ်နော်အဲတော့ဒါလေးကိုတစ်ချက်နှိပ်မယ်အဲဒီမှာတခြားဟာတွေပေါ့နော်ဒီ body မှာ6ထောက်လိုက်လို့ကျွန်တော်ဒီ font နေမှာသွားတယ်ဆိုရင်ဒါဝင်း font မဟုတ်တဲ့ဟာတွေပေါ့နော်အဲဒါကြတော့ဝင်းတန်လင်းဆိုတဲ့ font ပေါ့နော်ဒီမှာဝင်းတန်လင်းလို့လည်းရေးထားတယ်ပေါ့နော်အဲဒီ Microsoft Office Word မှာကြတော့အဲ့လိုမဟုတ်ဘူးတစ်ခုစီယူလိုက်ပြီဆိုရင်တော့ဒီနေရာမှာပေါ်တယ်အဲ့လိုမဟုတ်ဆိုတော့ကျွန်တော်ဒီ font က simple လေးတွေပဲပေါ်တာပေါ့နော်အဲ့မှာမှကျွန်တော်ထပ်ပြီးတော့ကိုကြိုက်တဲ့လိုတစ်ခုချင်းစီယူရတာပေါ့အဲဒီလို font အလှလေးတွေယူပြီးလို့ကျွန်တော်ဒီကိုကြိုက်တဲ့ font အလှပေါ့နော်ကိုကြိုက်တဲ့ font အလှတွေရှိတယ်ဆိုရင်ဒါလေးတွေကိုကျွန်တော်မှတ်ထားပေါ့နော်ဥပမာအနေနဲ့ဆိုရင်ကျွန်တော်ဒီမှာကဝင်းကလော့ပေါ့နော်ဝင်းကလော့ဆိုတဲ့ font ကကျွန်တော်ဒီလိုလေးပေါ့နော်ဒီစလုံးလေးကျွန်တော်လှတယ်ဆိုရင်ကျွန်တော်ဝင်းကလော့ဆိုတဲ့ font မှတ်ထားပေါ့နော်မှတ်ထားပြီးတော့ကျွန်တော်ဒီနောက်တစ်ခါပြန်သုံးတဲ့အခါမှာအရင်ဆုံးကျွန်တော်ဝင်းအဝါနဲ့ရိုက်လိုက်တယ်ပေါ့နော်ရိုက်ပြီးတော့ကျွန်တော် select ပေးတယ်ပေးပြီးတော့ကျွန်တော်ဒီနေရာမှာအဲဝင်းကလော့ပေါ့နော် KALAW ပေါ့နော် wing color လို့ရေးလိုက်ပြီးရေးပြီးတော့ကျွန်တော် enter ခေါက်လိုက် enter ဆိုရင်ကျွန်တော်ဒီမှာတခါတယ် wing color ဆိုပြီးတော့ font size အလှလေးပြောင်းသွားပြီပေါ့
ဟုတ်ပြီနော်โอเคဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်